I'm making a legendary ball. ပါလိမ့်မယ်တွေ့ရမလဲဆိုလို့ရှင်တော့ကျွန်တော်ခုကတော့နုပညာလုပ်တွေကိုကျွန်တော်ခုပြန်လုပ်နေပါပြီစားလည်းလုပ်နေပါပြီအဲ့တော့ဘာတွေ့ရမလဲဆိုတော့အများသောအားဖြင့်ကျွန်တော်ကြောင်ညာတွေ့ရမယ်ပြီးလို့ရှင်ဒီရုပ်ရှင်ကားတွေဇလန်တွဲတွေတွေ့ရမှာပေါ့လေကျွန်တော်တို့လုံနိုင်တဲ့လုံလို့ရတဲ့အနေထားပေါင်လေးတွေကနေပြီးတော့ကျွန်တော်တို့လုတ်ခွင့်ရတဲ့ဟာလေးတခုကိုကျွန်တော်လုပ်ပါပါဘယ်လိုမျိ
ကျွန်တော်ကြီးပူကပုတ်တန်ပေါ့ Oh, the ကဲရတော့ဗျာဒီတာဟာတကယ်ဒါရိုးသားပြောတာပါဒီဈားထဲမှာကျွန်တော်တို့ကဒီအလုပ်တွေမရှိတဲ့အခါကျတော့ဟိုအလုပ်တွေလည်းလုပ်လို့မရတဲ့အနေအထားတစ်ခုလည်းဖြစ်တဲ့အခါကျတော့ကျွန်တော်ကိုယ်ကိုယ်ဘယ်လောက်ထိမက်ဆီမမ်သွားလို့ရမလဲဆိုတာတစ်ခုကျွန်တော်စမ်းကြည့်နေတာပေါ့လေအဲ့တော့ဈားထဲမှာတကယ်တော့နေမကောင်းဖြစ်တော့နည်းနည်းကြာသွားတာမှာပထမတော့
Le chi me mi isi be. Ni ni pya mi. Ha? Ne ne be no. Sa la ba. A khu chei ma ro hwa bo le, chano kuna pyo ကျွန်တော်ကျူးစားမယ်ကျူးစားတဲ့အချိန်မှာအဲကျွန်တော်ဒီလုပ်ငန်းဘက်ကိုပဲကျွန်တော်အားဆိုင်နေရတာပေါ့လေအဲ့တော့အဲ့ဒီဘက်ကိုပဲကျွန်တော်ကစိတ်ထင်တာပါဟုတ်ကဲ့ပါအခုကျွန်တော်ခုနကတော့အားစကားတွေအများကြီးပြောမိသွားတယ်ဆိုတော့ကျွန်တော် Oppo Fan တွေအတွက်ကိုကျွန်တော်တို့ Oppo ရဲ့ဒီ Windows 8T လေးကိုထွက်လာတဲ့ခါကျလို့ရှိနေအခုခရေရစားပြီးတော့ပဲဖြစ်ဖြစ်ပြီးအော်ဒါမှားလို့ပဲဖြစ်ဖြစ်ထွက်လာတဲ့ခါကျတော့မဝယ်ဘူးလို့ပဲဖြစ်ဖြစ်ဝယ်ယူကြည့်ကြပါသူ့ရဲ့အားသာချက်တွေကတော့အများကြီးရှိပါတယ်ကိုယ်တိုင်ကိုကျတော့တုံးကြည့်လိုက်ပါမယုံဘူးဆိုလို့ရှိရင်အဲ့တော့ကျွန်တော်ဒီ